Minglava, go chemistry channel again in Jusubari. Samajini, grade 11 chemistry, then you how chapter 3 are titration Peludo Tesura, Samajini electric the Yamame, Dini Samalo Pipe, electric Gansinga, standard hydrochloric acid, sodium hydroxide and antifero, methyl orange indicator, going to be Mama. The dream loki, Samaya Chanego, like Shane is a crino biro, chemistry lesson uses a method in you, Naveta Mashi available to Minino. Someone educated Sabizutia. Titration Pilokema, titration Pilowame, Koreari. Apparatus for titration in a Inzuisabame, Dimasiamaga, da Stanma, da Titani Pilotari, Dima Sama Puret Gotetari. Puretema, Sama, standard hydrochloric acid gulated Havare, standard hydrochloric acid Sama, 10 cm to Matetari, not a puret. Biro. Now, the acid sodium hydroxide mix low hook rate, don't you recama? The conical flux go to marry, the conical flux bar, some of the conical flux ma, some of the madly bavare, Dao, the imago cipio, some of the roots in the lock, dine dabidoma, telu yavare. Daga, phenolphthalein indicator, phenolphthalein indicator, my young mamshu, no colorless today. Now the Kuga, Kusama titration low me, sodium hydroxide. Sodium hydroxide gale. Bayang mamshu, colorless way. And now the Kuga. Daga, methyl orange indicator. Not a methyl orange indicator, Sagarega, the Limoyang to Bianine, Rodima, Sama hydrochloric acid, Colet, Lubicane, Malotale, Tetare, Biro, Samaga, the Galo Duretema, hydrochloric acid resolution, Samadi, finally, Netiamo, Lamitema. Now the Kuga or Ale, Pipet. Pipette ma, some of the Pami Yalishi, our Bablu Core, the Baglema, the Pipe have allowed Sandalesore, volume Modima Yitari, or the Pipe ha, 10 cm today, Samari, or the Masamar Magli Bari, the Aptaliani Biloma, the Matiha, 10 cm Juma, Samatao, sodium hydroxide, 10 cm to Tija Lujin, the Pipe go Biloma, Sobame, the Losote Kama, the Pipe Magli Apo, Johnny of Samasawame, Ero. Jodavi Suroma, Samaga, the Gologene 10 cm to go, PVT Nibiroma Juame, no Samaso Yawame. The Losote Kama, the Gosome, the Bigagote, the a twin mine to Lumu Samaru Yamame, Pioye, many of you to Lumu, test Pipe a chap only resolution, some also take Kama, was a solution in winter day, that's on Sama, so time so dima, the Pipe a chao, the Pigareo, yet jamming Nini out, but what late Taya. Get Roma also, Samaru, conical flux table, sodium hydroxide, 10 cm juice, Masopame. Dimasema 10 cm to Sobi. Samasu Tari 10 cm to her, Dora Tech will be on my Miami, the Jamuda, Siamaga, PVG, the newly Pabidoma, Sama Messi at the Tabio, Sama Niwame, Dimatri Valley. Solution we have PVG to Jalare, Alma, Magalishide, any 10 cm to Yaon, Siamaga, Lenulu Patare, the Galo, the Ganga, 10 cm to Magalibo, Yaulabiso, no Sama Lenulu Kulu. Ding like Baby, that's when some Lutine, 10 cm to a pay Palubile, Yabi Bono, or 10 cm to pay Yabi Solusi, Samara, the conical flat could you may, Biro, conical flat tail could you, the Lenulio Puntalami. The little Puntale Kama, Samaruha, Bazania Pondamu, Damamuda, the Lucarami, Maloyahu, the Lulive to what I do, solution at Taylor Wandabi, the door, Jenny, Charlie Matani, your ego, Gondwa, the conical flat set, Jenny, somebody do the chair. Check the Lutivami, or the Lutibi solution, Samaga, Yabi, 10 cm to sodium hydroxide tabi, or 10 cm to sodium hydroxide tabi, so methyl orange indicator, or methyl orange indicator, Jamu, Sama, the Kaupian Yome, methyl orange indicator, medium tomu, condition tomu, ma, a young tomu shime, the sodium hydroxide, alkali, base tail telusin, yellow, or wayang young mammy. Sama titration, acid titration look like Lucy, titration piece of net map, and why orange bar, Lemoyang will young to me.
တကယ်လို့ဆရာမဟာ titration လုပ်ရင်းနဲ့ end point ကိုကျော်သွားပြီးတော့အပေါ်ကနေချလိုက်တဲ့ acid တွေဘာဖြစ်လာမလဲဆိုရင်လေများလာမယ်ဆိုလို့ရှိရင်တော့ဒီ methyl orange indicator ဟာ acid ထဲမှာ red အနီရောင်ကိုပြောင်းသွားပါမယ်အဲ့တော့ဆရာမပထမဦးဆုံးဒီ methyl orange indicator ကိုဆရာမအခုဒီမှာ glass tube လေးယူထားတယ်ပြီးတော့လက်ညှိုးလေးနဲ့ဆရာမဒီလိုပိတ်လိုက်ရင်ဒီမှာဆရာမဒီ glass tube တွေကို indicator တွေဘာဖြစ်လာလဲပါလာတယ်ဒီပါလာတဲ့ indicator ကိုဆရာမဒီ conical flash ထဲကိုဆရာမထည့်ပြပါမယ်ဆရာမဒီမှာအပေါ်မှာပဲယူပြီးပြထားထည့်ပါမယ်နော်တကယ်လက်တွေ့လို့ရင်နော်ဒီ conical flash ကိုဒီစပွဲပေါ်မှာမလုပ်ထားတယ်တင်ထားတယ်နော်ဒါဆရာမတွေ့ရအောင်လို့အဲ့တော့ပြီးရင်ဆရာမဒီမှာ conical ဒီ glass tube လေးရဲ့လက်ညှိုးကိုနည်းနည်းလေးဆရာမဖွာလိုက်မယ်ဖွာပြီးတော့ဆရာမနည်းနည်းလေးဆောင်းထည့်လိုက်မယ်ဒီမှာ one drop တစ်စက်တစ်စက်ထည့်လိုက်အဲ့တော့တစ်စက်ထည့်လိုက်ဘာရောင်ပြောင်းသွားလဲအဝါရောင်ဒါဟာ sodium hydroxide alkali ထဲမှာ methyl orange ဟာ yellow နော်အဝါရောင်ပြောင်းသွားတယ်ဒါတွေ့ပါမယ်အဝါရောင်ပြောင်းသွားပြီဆိုရင်ဆရာမတို့ titration လုပ်ကြရပြီဒီတော့ titration မလုပ်ခင်မှာဆရာမကဒီ burette ထဲမှာပထမအောင်ဆုံးစမှတ်ဘယ်လောက်လဲဆိုတော့ဆရာမတို့သိချပြန်ဖတ်ရပါတယ်စမှတ်ဆိုတာ initial reading titration မလုပ်ခင်ဆရာမဒီမှာ 10 cm ထည့်ထားတယ်အဲ့တော့အမြဲတမ်း10 cm ဒီစမှတ်မဟုတ်ဘူးကိုစကျင်တဲ့နေရာကနေဘာလုပ်လို့ရလဲစလို့ရတယ်ဆရာမမှတ်ရတယ်အောင်10 cm ချထားတယ်နော်အဲ့တော့ဒါကိုဆရာမတို့ကအကျန်းထဲမှာ10 cm လို့ဘာလုပ်ရမလဲမှတ်ထားတယ်နော်အဲ့တော့10 cm ဆရာမ initial reading မှတ်ထားပြီးရင်ဆရာမ titration မှာလုပ်ပါလေလုပ်ပါမယ်အဲ့တော့ titration ပြုလုပ်တဲ့အခါမှာ titration ပြုလုပ်တဲ့အခါမှာဆရာမအခုဒီမှာတဲ့ဒီမှာထည့်ထားတယ်ပြီးတော့ဒီမှာရှိတဲ့ tab လေးရှိတယ်ဒီ tab လေးကိုဆရာမဘာလုပ်လဲဖွင့်မယ်ဒီ conical flash ရဲ့ level လေးကိုဘာလုပ်မလဲကန်ပြီးတော့ဒီလို shape လုပ်တဲ့အခါမှာဆရာမdrop by drop တစ်စက်ချင်းနဲ့ဘာလို့မလဲချမယ်အပေါ်ကိုဆရာမမော့မကြည့်တော့ဘူးလိမ်မော်ရောင်ပြောင်းသွားလို့ရှိရင်မရမှာလေ end point ရအောင်နော်အဲ့တော့ဆရာမနဲ့အတူကြည့်လိုက်ကြရအောင်ကဲအဲ့တော့ဒါလေးကိုတစ်ချက်လောက်ကြည့်ရအောင်အဲ့တော့ဆရာမဒီ tab လေးကိုဘယ်ဘက်လက်နဲ့ကင်လဲဒီကောင်လေးကိုဘာလုပ်လဲညာဘက်လက်နဲ့ဒီ level လေးမှာဘာဖြစ်လဲကင်ထားတယ်ကြည့်ရအောင်နော်အဲ့တော့ဒီမှာကြာနေပြီတစ်ဆက်ကြာနေပြီကြားတဲ့အခါမှာဆရာမဒါဘာလုပ်မှာလဲ shake လုပ်နော် shake လုပ်မယ်အဲ့တော့ shake လုပ်တယ်ဆိုတာဒီ conical flux လေးဘာလုပ်တာဒီ acid နဲ့ alkali နဲ့ကို reaction လုပ်ခိုင်းနေတာပေါ့နော်အဲ့တော့ဆရာမရဲ့မျက်လုံးကဒီ shake နေတဲ့ solution တွေကိုပဲဘာလုပ်မှာလဲကြည့်နေပါမယ်လုပ်ရင်းနဲ့သူကအဝါရောင်ကနေလိမ္မော်ရောင်ကိုပြောင်းသွားပါမယ်လိမ္မော်ရောင်ပြောင်းသွားပြီဆိုရင်တော့ဆရာမရဲ့ဒီ level လက်ကလေးကိုကင်ပြီးတော့မှဒီ tab လေးကိုဘာလုပ်လိုက်လဲပိတ်လိုက်တယ်နော်အဲ့တော့ဆရာမတို့ကြည့်ရအောင်အတူတူဖြည်းဖြည်းချင်းဆရာမတင်တဲ့အဝါရောင်လေးကလိမ္မော်ရောင်လေးပြောင်းတော့မယ်ဒီမှာဆိုရင်ဆရာမပြမယ်နော်ဒါဟာတဖြည်းဖြည်းနဲ့လိမ္မော်ရောင်ပြောင်းတာနီးပြီဒါကြောင့်ဆရာမဒီပေါ်မှာချတဲ့အဆက်ကလေးကိုတစ်စက်ချင်းတေးချဖြည်းဖြည်းချင်းချပါမယ်တစ်စက်ချဒီကောင်ဒီအဝါနေပြီးတော့လိမ္မော်တန်းပြီးတော့ပြောင်းသွားနိုင်ပါတယ်အဲ့တော့ဆရာမတစ်စက်ချကြည့်ပါမယ်တစ်စက်ကိုဆရာမတေးချလေးချမယ်ဟုတ်ပြီပြီးဆရာမပြန်ပိတ်လိုက်ပြီဟုတ်ပြီနည်းနည်းလေးဝါနေသေးတယ်ဆရာမနည်းနည်းထပ်ထည့်လိုက်မယ်တစ်စက်ထပ်ထည့်ပါဦးမယ်ရပြီနည်းနည်းလေးပြောင်းတော့မယ်ဆရာမတစ်စက်ချပြီကဲအဲ့တော့ဒီမှာစောစောကအဝါရောင်မဟုတ်တော့ဘူးဘာရောင်ပြောင်းသွားပြီလိမ္မော်ရောင်ဒါလေးကိုပို့ပြီးတော့မှ satisfy ဖြစ်ချင်တယ်ဒီထက်ပိုပြီးလိမ္မော်လေးဖြစ်ချင်တယ်ဆိုရင်ဆရာမတစ်စက်လောက်ထပ်ထည့်လို့ရသေးတယ်ဟုတ်ပြီရပြီနော်ရပြီတကယ်လို့ဆရာမဒါအခုပြီးလို့ရှိရင်ဆရာမဒါ final reading ဖတ်ပြပါမယ်အခုဆရာမတို့ end point ဘာပြောင်းသွားပြီလဲဒါပါလေလိမ္မော်ရောင်စောစောကလို့အဝါလေးမဟုတ်တော့ဘူးအဲ့တော့ပို့ပြီးတော့မှတေးကြအောင်လိမ္မော်ရောင်နဲ့အဝါရောင်ကိုဒီကျောင်းသားတွေရှင်းရှင်းလင်းလင်းသိအောင်ဆရာမကဒီ conical flux သေးကိုနောက်ထပ် sodium hydroxide အနည်းငယ်ဆရာမစုပ်ပြပါမယ်စုပ်ပြပြီးတော့ဆရာမ10 cm အဝါရောင်ထည့်ပြပါမယ်ဒါဆိုရင်ဒီထဲကိုဆရာမ indicator တစ်စက်ထည့်လိုက်လို့အဝါရောင်ပြောင်းသွားတယ်အခုဆရာမရတဲ့ end point ကပါလေလိမ္မော်ရောင်အဲ့တော့ဒီအဝါရောင်နဲ့လိမ္မော်ရောင်ကိုသူနှိုင်းယှဉ်ကြည့်ရအောင်နော်အဲ့တော့ဆရာမဒီမှာ indicator တစ်စက်ထည့်ပြပါမယ် indicator တစ်စက်ကိုဆရာမဖြည်းဖြည်းချင်းချမယ်ရပြီဒီမှာနော်ဒါအဝါရောင်စောစောကဆရာမလုပ်လိုက်တာပါလေဒါလိမ္မော်ရောင်နော်အဲ့တော့ဒါက titration acid နဲ့မလုပ်ခင် yellow ဒါကပါလေ titration လုပ်ထားတဲ့ end point ပါပဲလိမ္မော်ရောင်အဲ့တော့လိမ္မော်ရောင်ရပြီဆိုရင်ဒါ end point ရတယ်
rồi xem mà cả apo này standard hydrochloric acid và lão yang đó thì lấy số thì bụng đấy xem mà tháo final reading nó nào số mẹ vào đâu mà đấy tháp bảo đấy đi mà video đấy mà rồi đã cứ xem mà miệng mà cũng dạy bia nên cái lúc xem mà về khai lại bảo đấy rồi đi mà bao giờ đấy số gì lấy hàng lên mà 16.14 15 rồi 15.4 rồi 15.4 lúc xem mà blue tỷ đấy đi mà chỉ bảo mà cái gì nóတွေ့ရလားdebut ထဲမှာဒီလိုအမှတ်တွေပါတယ်เนาะအမှတ်တွေပါတယ်ဒီ 1cm နဲ့ 1cm ကျမှအစိတ်ကလေးတွေအများကြီးပါတယ်တစ်စိတ်ကို 0.1 ရှိတယ်အခုဆယ်မဖတ်လိုက်တဲ့အခါမှာဘယ်လောက်ရလဲဆိုတော့ 15.4 15.4 ရတယ်ဒါဆိုရင်တို့ဒီကောင်ကိုဓာတ်ပြေဘူး acid ဘယ်လောက်သုံးလိုက်လဲသိချင် final reading ကနေပြီးတော့ initial reading ကိုမလုပ်လိုက်နဲ့နှုတ်လိုက်တဲ့အတွက်ဒါကို difference လို့ခေါ်ပါတယ်ဆယ်မရဲ့စာမှတ်က 10cm ဖြစ်တယ်ဒါကြောင့်သူတို့မြောက်ရဲ့ခြားနာချက် difference 15.4 ရဲ့ကနေပြီးတော့ 10 cm ကိုနှုတ်လိုက်ရင်ကျမတို့အဖြေဒီဘယ်လောက်ရမှာလဲဆိုတော့ 5.4 cm ရမယ်ဒီ 5.4 cm ကဘာလဲဆိုရင်စောစောကဆရာမဆုပ်လိုက်တဲ့ 10 cm ဆိုတဲ့ hydroxide ကိုဓာတ်ပြေဖို့เนาะအတိအကျဓာတ်ပြေဖို့အသုံးပြုလိုက်ရတဲ့ standard hydrochloric acid ရဲ့ဒုတယ်ပါအဲ့တော့ဒါမျိုး titration ကိုတကယ်တော့ဆရာမတို့က3ချိန်လုပ်ကြည့်ရပါတယ်3ချိန်လုပ်ကြည့်တဲ့အခါမှာပထမတစ်ချိန်မှာ 5.4 ရပြီးတော့ဒုတိယအချိန်မှာဆရာမတို့လုပ်ရင်းနဲ့ 5.4 လည်းဖြစ်နိုင်တယ် 5.6 လည်းဖြစ်နိုင်တယ်။နောက်ထပ်တစ်ခါတစ်ချိန်ထပ်လုပ်အောင်မယ်အဲ့ဒီခါကျရင်လည်း 5.4 ဖြစ်နိုင်တယ် 5.6 ဖြစ်နိုင်တယ်နှုတ်လိုက်တဲ့အခါမှာเนาะအဲ့တော့ difference ဆရာမတို့အဖြေ3ခါလုပ်ကြည့်ရပါမယ်။ဒီ3ခါထဲမှာ3ခုစလုံးဒီ 5.4 ရတယ်ဆိုရင်လည်းပဲဆရာမအထောင် mean volume ဆိုပြီးတော့ 5.4 ကိုယူပါမယ်။3ကလုပ်ထားတဲ့အဖြေကိုပေါင်းပြီးတော့3နဲ့စားတာကို average လို့ခေါ်တယ်။ဆရာမတို့ဒီ titration လုပ်တဲ့အခါမှာ average ယူတာမဟုတ်ပါဘူး။3ကလုပ်ပြီးတော့ရလာတဲ့အဖြေကိုဒီ3နဲ့စားရင်မှားပါတယ်။အဲ့တော့ဆရာမတို့ကဘာလုပ်မှာလဲ။ပထမတစ်ချိန်လုပ်တဲ့ difference mean volume difference volume ဒုတိယတစ်ချိန်လုပ်တဲ့ difference volume တတိယတစ်ချိန်လုပ်တဲ့ different volume စာအားကြီးကွာခြားလို့လည်းမရပါဘူး +1 -1 ကွာခြားလို့ရတယ် +2 -2 လောက်ဆိုရတယ်ဒါပေမဲ့တိတ်အများကြီးကွာခြားရင်တော့ဆရာမတို့ဒီ pipette ဆုပ်တာကိုမှားတာလားဒီ dropping ချတဲ့အခါမှာမှားတာလားဒါမှမဟုတ်ရင်ဒီအယောင်ကလားမမှန်တာလားဆိုတဲ့အမှားမျိုးတစ်ခုခုဖြစ်နိုင်ပါတယ်ဒါကြောင့်3ချိန်လုပ်ကြည့်တဲ့အခါမှာ3ချိန်လုံး 5.4 ကျပဲရတယ်ဆိုရင်လေဆရာမတို့အသုံးပြုရမယ့် data mean volume က 5.4 ပါဒီလိုမဟုတ်ဘူးတစ်ခုက 5.4 နှစ်ခုက 5.3 ဆိုရင်တော့ဆရာမတို့က 5.3 တူတယ်ဆိုရင် 5.3 နှစ်ခါတူတာကို mean volume နဲ့ယူရပါမယ်ဒါကဆရာမ mean volume ယူတာကိုရှင်းပြတာဟုတ်ပြီဆရာမတို့အခု m point ကိုရပြီဆိုရင်ဒီထဲကိုတကယ်လို့များဆရာမ acid တွေပိုချခဲ့တယ် acid နဲ့ indicator methyl orange ဟာအနီရောင်ပြောင်းတာဖြစ်တဲ့အတွက်ဆရာမဒါကိုပို့ပြီးတော့မှချပြပါမယ်နော်ဒီမှာအဖြေရလေးရပြီးပြီဆိုတော့ဆရာမအနီရောင်ကိုချလိုက်နော်အဲ့တော့ shake လိုက်မယ်ဒါကတော့ဆရာမအနီရောင်ကိုပြချင်တာဖြစ်တဲ့အတွက်ဆရာမကဒီ drop by drop လုပ်တော့ဘူး acid ကိုချလိုက်တဲ့အခါမှာဒီမှာဘာရောင်ပြောင်းသွားလဲ color ကအနီရောင်ပြောင်းသွားတယ်ဒီတော့ဆရာမတို့ဒီ methyl orange indicator ကိုအခုဆရာမလုပ်ပေးတာကိုကြည့်ချင်းအပြင်ဒီ base ထဲကို methyl orange indicator တစ်ဆက်ထည့်ရင် yellow အဝါရောင်ရတယ်စောစောက m point ဆိုရင်ပါပဲလိမ္မော်ရောင်လေးအခုဒီမှာပေါ့နော်လိမ္မော်ရောင်ပြီးလို့ရှိရင် acid တွေများသွားတယ်ဆိုပါရောင်ရမယ်အနီရောင်เนาะဒါ red color ရမယ်အဲ့တော့ဆရာမအခုဒီ video file ရဲ့နောက်ဆုံးမှာဒီ initial reading 10 cm to final reading 15.4 difference ပါလေ 5.4 ဆိုရဲဒီ mean volume ရဲ့ table လေးကိုနောက်မှာဆရာမရေးပြထားပါမယ်အခုလောက်ဆိုရင်တော့ဆရာမတို့ standard hydrochloric acid ကို sodium hydroxide solution နဲ့ methyl orange indicator ကိုသုံးပြီး titration ဘယ်လိုလုပ်တယ်ဆိုတာကိုကျောင်းသားတွေနားလည်ပြီးလို့ထင်ပါတယ်ဆရာမတို့ titration လုပ်တဲ့အခါမှာဒီလိုပဲ initial reading final reading difference ဆိုပြီးတော့ဒီလို table လေးရေးရပါမယ်ဆရာမတို့အသုံးပြုလိုက်တဲ့ data ဟာ 5.4 cm mean volume ကိုဒီမှာဖော်ပြထားတာပါနောက် lesson မှာ standard sodium hydroxide နဲ့ဒီ hydrochloric acid နဲ့ကို phenolphthalein indicator ကိုသုံးပြီးတော့လုပ်ပြပါဦးမယ် see you next lessons bye bye